ရောက်လို့ရှိရင်ဆက်ဆန်းလို့ရပြီ။ဘောက်တွေချမယ်လူတဲ့လူတွေတင်ပြရအောင်ပါ။ကိုနာတော့မင်္ဂလာပါဗျ။ကဲမနက်စောစီစောစောစွန်စားကန်ဒီပါစင်ရောက်လာဒါပါလဲမသိဘူး။ပါလဲတော့မသိဘူးဘောဗျာအစရာပါစေရောက်တယ်ရောက်တတတတိုင်းမှန်နေမပေါ်ဘူးကြလားဟုတ်တယ်ခေါ်တော့ခိုင်ခန်းစောအမင်္ဂလာပါရှင်တရားတော့ပေါ်တယ်ပြစ်တာအဲ့အသေးလေးဟုတ်သမတ်သက်သာသူဒီကပို့လာတယ်မင်္ဂလာပါခင်ဗျာပါပါလေးအဲစပူတူဖြစ်မင်္ဂလာပါဖုန်းဖုန်းခင်ဗျာရာဟွာဓမ္မကြီးအေးလူတဲ့ဓမ္မနာမည်ကိုမင်္ဂလာပါဖုန်းဖုန်းမင်္ဂလာပါဖုန်းဖုန်းခင်ဗျာမင်္ဂလာပါရှင်ခင်ဗျာဒီဥစ္စာကဒါဇဘူးတပြီဇဘူးတပြီအော်ဒါငါလိမ့်စားဇဘူးတပြီရဲ့ဖျားရေတက်ပယ်တဲ့ဟာပေါ့နော်တဖျားရေတက်ပယ်တဲ့ဇဘူးတပြီကထုတ်တဲ့ဟာဖျားရေတက်ပယ်ခြင်းလို့အတင်းကျွတ်လဲဖြစ်တယ်တင်းကျွတ်လဲဖြစ်တော့မှဆိုတော့ဖျားစီးတော့တယ်ဟင်းတော့ဖျားတက်တူလေးတက်ကြည့်နေချက်ွယ်လိုက်ဟမ်ချက်ွယ်လိုက်အဲ့ဒီမှာမြင်လာပါဖုန်းဖုန်းဒါဖျားရေတက်ပယ်တဲ့စီးပေါ့နော်အဲစီးတော့ပေါ့ဖျားစီးတော့ခေါ်တာပေါ့ကျွန်တော်ဖျားကနေထားတာဖျားကြောင့်ဟုတ်တယ်ဟမ်မြင်လာပါဖျားမြင်လာပါဖျားဒီကတော့ဘာလဲတော့မသိဘူးကြာပေါ့ကြည့်လိုက်မယ်ဟိုဟိုဘက်ရအောင်တင်ထားလိုက်တယ်အခုရက်ကတော့စင်ကူကပို့တဲ့ဓမ္မဓမ္မမင်းကြီးပို့လာတယ်ဖြစ်ဖြစ်လာပါဖေဟာဟာနေအရှင်ဖေဟာကြားပါပါလေမင်္ဂလာပါဘုန်းဘုန်းဖေဟာအာဆရာတော်ကြီးအတွက်ပါဗျာမောက်ဟုတ်ဟာမောက်နေတာသဘာဝရော18 နဲ့အော်မင်္ဂလာပေါ့မကျမ်းပါဗတိမင်္ဂလာပါရှင်ဖေဟာခီးသွားနေတာပဲအကိုက်ဖြစ်သွားမင်္ဂလာပေါ့ခီးသွားနေတာပဲအကိုက်ဖြစ်သွားဟာတော့ပြပိုင်ပါလေဒီဝတ်မင်္ဂလာပါခင်ဗျာမင်္ဂလာပါဖုန်းဖုန်းဒီလို AD ဝယ်ဖို့အစီအစဉ်ရှိတယ်ဒီ site ပဲဒါပေမဲ့အခုစကြည့်ပါဟဲ့ပါရပါလေဒီနားဆက်နေပါရီထည့်ပြီးလိုက်ကြတယ်တော့မကြည့်ပါဘူးခင်ဗျာစင်ကာပူကနေတခုတကထည့်ပြီးလိုက်တာမြေအပင်းရဖို့ဘောနဲ့ဖွင့်တယ်ဆန်ဒူစာဟိုာနဲ့ဘောင်မာလိုင်းယောဆန်ဒူစာတော်ဖြစ်တယ်မာလိုင်းဟုတ်ပါခင်ဗျာအလိုင်းယောဟဲ့အာဒီယာအပိုက်ဆန်အိတ်ပိုက်ဆန်အိတ်နှလုံးပိုက်ဆန်ကလည်းထည့်ရပြီပေါ့ဆန်အိတ်နှလုံးဟဲ့ကီချိန်ကြီးတွေသဘောကျတယ်တော့ကီချိန်ကြီးတွေတော့မောက်အကွေဒီအတွက်ချောကလက်မင်္ဂလာပါဗျာ CCTV လေးရစစ်ချစ်ပါတယ်ဗျာမင်္ဂလာပါဖုန်းဖုန်းဗျာအာဒါအေးတရားပဲတရားပဲခြိုက်တယ်တရားပဲခြိုက်တယ်မင်္ဂလာပါဗျာတိုင်းငါပါပုံပုံအားကြရအောင်
စင်ကာပူကနေလိုက်ကြည့်နေပါရဲ့ဖေရာတဲ့ဟာပြီနေကောင်းလားဖေရာမင်္ဂလာပါဖေရာဒီဟာကချောကလက်ကိုင်းလေးကိုင်းလေးပြန်လိုက်ကိုင်းလေးပြန်လိုက်ကျန်စစ်ကပါဘာလဲမဟုတ်ကိုယ်ဒီချောကလက်ညူမဲလို့ဒီဟာကဆက်ပြန်တက်တော့ရဲ့ဒါဒီပေါင်းတက်ရလို့ညာရယ်ပကန်းလားဖေဟာဖုဒရလားငယ်လေးမတွေ့ပါလားဖေဟာမင်္ဂလာပါရှင်ရန်တက်ရလို့ညာရယ်ကိုင်းပြေးလိုက်တော့ကိုင်းနေပြေးလိုက်တော့သူတို့ဓာတ်လေးတစ်ချက်လေးဖြတ်ပြေးလိုက်တော့ကိုင်းနေကြောက်မယ်ကိုင်းနေမင်္ဂလာပေါ်ပေါင်းဗျာကြောက်မယ်မင်္ဂလာပါဗျာအရှင်ဖေဟာပူတော်လေးပြန်ဆွတ်ပါဗျာတဲ့ဟာလာယူလက်လာယူလက်ဖိုးကြောင်ငယ်လေးရောဗျာရှိပါတယ်ဗျာဒါတို့တော်တို့ပါဗျာတဲ့ဒီနေ့ဘိုင်းချလေဖေဟာဒီချက်သားမြာဖုံဖုံအတလီဒီခေါ်လိုက်တော့ဖုံဖုံအကြိုက်တယ်မော့တော့မပြတော့ဘူးအဲ့လိုလည်းမဟုတ်ပါဘူးဗျာလာပါဗျာဒီနေ့ဒါတကယ်လူကြီးနေတာလူစားဝယ်မယ်ဝယ်မယ်နဲ့မဟုတ်ဖြစ်တာဟိုင်းမာဝိုင်းချိုးဝဲဖုဒရလေးပြရနေလေကျောင်းမော်ရောက်နေပါရဲ့ဗျာလာတော့မှာပါဦးနေပါလို့ဦးနေစောက်ပါဗျာဦးနေတစီပူလာတယ်ငါဘောကအလဲလာကျန်ပါရှင့်လာခဲ့ပါဗျာဟုတ်တယ်ဟောစင်ကတကမာလေးလိုက်ဒီနားလေဒီနားနေရာလေးဖြတ်ပြန်နေဆိုဆိုပေါ်ရအောင်ဆိုအဲ့တော့လည်းနေတယ်ငါပါဖေရတဲ့ဖေရအဲ့ကတော့ကြာနေလူရဲ့တော်တော်ကရှင်းနေငါပါဖေရဖို့တော်လေးရှိပါလေပြတ်ဒီဘက်မှာပေါ်ဒီလူကလည်းမတွေ့တဲ့ဘူးအတိုင်းတော့သူဖို့တော်လေးဒီလိုလေးလူပိုင်းရာကျေးဇူးပါခင်ဗျာ။ကဲပါတော်ရတော်ရပါခင်ဗျာ။မှန်ပါ။ဖုန်းလာလေးကျင်ပါလေလာခဲ့ပါဗျာ။မှန်ပါခင်ဗျာ။ကျောင်းလေးစာလေးပြပါခင်ဗျာ။ဟုတ်ကဲ့။မင်းတိုင်းဒေတာကြီးပကံညောင်း